မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ28ရက်နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ရှမ်းမြောက်နောင်ချိုမြို့ကစစ်ကောင်စီတပ်ခမရ115ကို TNL နဲ့ Mandalay PDF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်ရမှာစစ်ကောင်စီထံကနေပြီးတော့လက်နက်မျိုးစုံ380ကျော်ကိုသိမ်းပိုက်ရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်TNL နဲ့ Mandalay PDF ပူးပေါင်းတပ်ဖွဲ့ကခမရ115ကိုပြီးခဲ့တဲ့ဇွန်လ26ရက်နေ့ညနေပိုင်းကလေးကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့သလိုကန်ကော်တပ်စခန်းနဲ့အခြားတပ်စခန်းတွေကလည်းလက်နက်မျိုးစုံ90ကျော်ကိုလည်းသိမ်းဆည်းရမိခဲ့တဲ့အပြင်လက်နက်ငယ်ကြီးမျိုးစုံ9000ကျော် RPG အပါအဝင်နောက်ပွင့်ကြီးစိတ်မြောင်းကြီး900ကျော်နဲ့ဘုံဒီမိုင်းနဲ့စကားပြောစက်တွေကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်ဒီကနေ့ဇွန်လ28ရက်နေ့မနက်ပိုင်းအထိကိုခမရ114ကိုလည်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပြီးတော့ခမရ115ကအင်အားတွေဟာတွားရောက်ပူးပေါင်းခဲ့ပြီးတော့အင်အား100ကျော်နဲ့ကုန်းမြင့်အနေထားအပေါ်စီးရယူကခန်းစစ်ပြင်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီက Y12 ရဲ့ Jet Fighter တွေနဲ့မနေ့ကဇွန်လ28ရက်နေ့တနေ့လုံးမှာဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်မနေ့ကညနေပိုင်းကစစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်နောင်ချိုမြို့ရက်ကွက်၄ကကိုကျော်နန်းသာ24နှစ်ခြေထောက်ထိမှန်ဆုံးရှုံးခဲ့ရတယ်လို့အဲ့ဒီရက်ကွက်ကပဲမတ်ချယ်ရီသိန်း23နှစ်နဲ့မတ်ထက်ရီဝင်း16နှစ်တို့စစ်ကောင်စီကပြစ်တက်ခဲ့လို့တေဆုံးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့စစ်ကောင်စီကထိုင်းဘဏ်တွေကနေတဆင့်စစ်လက်နက်နဲ့စစ်ဘက်ဆိုင်ရာပစ္စည်းများကိုဝယ်ယူနေကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကိုယ်စားလှယ် Tom Andrews ကဇွန်လ26ရက်နေ့မှာစီရင်ခံစာထုတ်ပြန်ပြောဆိုလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အနောက်နိုင်ငံကြီးများနဲ့နိုင်ငံတကာရဲ့စီးပွားရေးပိတ်ဆို့မှုများကိုခံထားရတဲ့စစ်ကောင်စီကထိုင်းဘဏ်တွေကနေတဆင့်နိုင်ငံတကာဘဏ္ဍာရေးဝန်ဆောင်မှုများကိုရယူနေတယ်လို့သိရပါတယ်စစ်ကောင်စီကတော်လှန်ရေးအင်အားစုများကိုတိုက်ခိုက်ရမှာအသုံးပြုရန်လိုအပ်တဲ့စစ်ပစ္စည်းများနဲ့စစ်ဘက်ဆိုင်ရာစက်ကိရိယာများကိုထိုင်းဘဏ်တွေကနေတဆင့်ဝယ်ယူနိုင်ခဲ့ကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးကိုယ်စားလှယ် Tom Andrews ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်စင်ကာပူဘဏ်များကစစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းများကိုစွန့်ခွာရုပ်သိမ်းသွားပြီးတဲ့နောက်မှာထိုင်းဘဏ်တွေကအဲ့ဒီနေရာမှာအစားထိုးဝင်ရောက်လုပ်ကင်လာတယ်လို့သိရပါတယ်စစ်ကောင်စီက၎င်းရဲ့လက်နက်ထောက်ပံ့မှုများကိုထိန်းထားနိုင်ရန်ကျေပြန့်တဲ့နိုင်ငံတကာဘဏ်လုပ်ငန်းကိုရက်နဲ့ဆက်လက်ချိတ်ဆက်ဆောင်ရွက်နေနိုင်စေဖြစ်တယ်လို့သိရပါတယ်။အရင်နှစ်တွေကနိုင်ငံပေါင်း9ခုကဘဏ်16ခုကစစ်ကောင်စီအတွက်စစ်လက်နက်ဝယ်ယူရေးနဲ့ပတ်သက်တဲ့အယောင်းဝယ်များကိုလှုပ်ဆောင်ပေးခဲ့တယ်လို့သိရပါတယ်။ဘဏ်ပေါင်း25ခုကမြန်မာနိုင်ငံမှာရှိတဲ့စစ်ကောင်စီပိုင်ဘဏ်များကိုဘဏ်လုပ်ငန်းဝန်ဆောင်မှုများကိုပေးအပ်ခဲ့တယ်လို့သိရပါတယ်။တရင်ကောင်းအနေနဲ့စစ်ကောင်စီဟာတဖြည်းဖြည်းနဲ့အထီးကျန်ဆန်လာတယ်လို့သိရပါတယ်။တရားဝင်ဘဏ်တွေကနေတဆင့်မြန်မာစစ်တပ်ကနှစ်စဉ်လက်နက်နဲ့စစ်ဘက်ဆိုင်ရာထောက်ပံ့ရေးပစ္စည်းများဝယ်ယူမှုဟာ2023ခုနှစ်မတ်လကနေပြီးတော့အခုအချိန်ထိဒေါ်လာ389သန်းကနေပြီးတော့253သန်းအထိကျဆင်းသွားတယ်လို့သိရပါတယ်။သတင်းစိုးအနေနဲ့စစ်ကောင်စီကပိတ်ဆို့အရေးယူမှုများကိုတခြားအစီအမံတွေနဲ့ရှောင်တိန်နေတယ်လို့သိရပါတယ်။စစ်ကောင်စီကိုအရေးယူရန်ပြက်ကွက်နေတဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများရဲ့ကွာဟချက်ကိုစစ်ကောင်စီကအသုံးချပြီးတော့ဗန်ဒါရေးပိတ်ဆို့မှုများကိုရှောင်တိန်နေတယ်လို့သိရပါတယ်။ရခိုင်အစီရင်ခံစာများမှာစင်ကာပူအစိုးရအနေနဲ့မြန်မာနိုင်ငံကိုလက်နက်လွှဲပြောင်းခြင်းများကိုစန့်ကျင်ခဲ့တော့လဲစင်ကာပူအခြေစိုက်အဖွဲ့အစည်းများကစစ်ကောင်စီအတွက်တတိယအကြီးမားဆုံးလက်နက်အရင်းမြစ်ဖြစ်လာကြောင်းဖော်ပြထားပါတယ်။ရခိုင်အစီရင်ခံစာကိုထုတ်ပြန်ပြီးတဲ့နောက်မှာစင်ကာပူအစိုးရရဲ့စုံစမ်းမှုများအရစင်ကာပူမှာမှတ်ပုံတင်ထားတဲ့ကုမ္ပဏီများကနေတဆင့်မြန်မာနိုင်ငံကိုလက်နက်နဲ့ဆက်ဆက်ပစ္စည်းများတင်ပို့မှု90%နီးပါးကျဆင်းသွားတယ်လို့အခုအစီရင်ခံစာကပြောဆိုထားပါတယ်။2022ခုနှစ်ဘဏ္ဍာရေးနှစ်မှာတရားဝင်စင်ကာပူဘဏ်စနစ်ကနေတဆင့်စစ်ကောင်စီရဲ့လက်နက်ဝယ်ယူမှုဟာ80%ရှိခဲ့ပြီးတော့2023ခုနှစ်မှာအခုလိုဝယ်ယူမှုရာခိုင်နှုန်းဟာ20%ထိကျဆင်းသွားတယ်လို့သိရပါတယ်။ဒါပေမဲ့စစ်ကောင်စီအတွက်ထိုင်းအခြေစိုက်ဘဏ်များက2022ခုနှစ်မှာ American Dollar သန်း60ဘိုးစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းများဝယ်ယူတင်ပို့မှုများရှိခဲ့ပြီးတော့2023ခုနှစ်မှာဒေါ်လာသန်း130နီးပါးအထိနှစ်ဆကျော်တိုးလာတယ်လို့သိရပါတယ်။အရက်ဘက်ပြစ်မှတ်များကိုလေကြောင်းကနေပြီးတော့တိုက်ခိုက်မှုပြုလုပ်ရန်အသုံးပြုတဲ့ MI-70 MI-35 ရဟတ်ယာဉ်များအတွက်လိုအပ်တဲ့အစိတ်ပိုင်းများကိုရခိုင်ကစင်ကာပူအခြေစိုက်အဖွဲ့အစည်းများကနေတဆင့်စစ်ကောင်စီကဝယ်ယူခဲ့တော့လဲယခုခါထိုင်းနိုင်ငံအရင်းမြစ်များကနေတဆင့်ဝယ်ယူခဲ့တယ်လို့သိရပါတယ်။ဥပမာအားဖြင့် CM Commercial Bank SCB ကနေတဆင့်2022ခုနှစ်မှာမြန်မာစစ်တပ်အတွက်လက်နက်နဲ့စစ်ပစ္စည်းဝယ်ယူမှုဒေါ်လာ9သန်းသာရှိခဲ့တော့လဲ2023ခုနှစ်မှာဒေါ်လာတန်း100အထိတိုးလာတယ်လို့သိရပါတယ်။နိုင်ငံတကာဘဏ်များအနေနဲ့မြန်မာစစ်တပ်အတွက်စစ်လက်နက်နဲ့စစ်ဘက်ဆိုင်ရာပစ္စည်းများမှာဘဏ္ဍာရေးဝန်ဆောင်မှုပေးနေမှုများကိုရပ်တန့်ရန်
ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးကိုယ်စားလှယ်ကတောင်းဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ကို PSLF TNL နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့ဇွန်လ28ရက်နေ့မှာကြောင်မဲမြို့အတွင်းမှာရှိတဲ့မြို့မရဲစခန်းအပါအဝင်ပြည်သူ့စေယုံမိသက်စခန်းနဲ့ခရိုင်ထွေထွေအုပ်ချုပ်ရေးဦးစီးဌာနတို့ကိုတအောင်းရဲတပ်ဖွဲ့ကဝင်ရောက်စစ်ဆေးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်PSLF TNL နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာကြောင်မဲမြို့ကိုစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့25ရက်နေ့နဲ့26ရက်နေ့အတွင်းစစ်ကောင်စီရဲ့နားအိုက်ခန်းစခန်းသာငင်းကြရေးကုန်းအမှတ်35နဲ့အမြောက်တပ်ကုန်းအင်ဂျင်တောင်ခေါကွင်းအထက်ထွေအုပ်ရုံးနဲ့ရဲစခန်းတို့ကိုသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။လက်ရှိမှာတော့အကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေဖြစ်တဲ့အမှတ်901ခြေမြန်တပ်ရင်းနဲ့902ခြေမြန်တပ်ရင်းတို့ကို TNL နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ခတ်ချိုကျေးရွာအနီးငပြောကြံမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကအထိနာခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ28ရက်နေ့မနက်ပိုင်းမှာခတ်ချိုကျေးရွာအနီးစစ်ရေးလှုပ်ရှားလာတဲ့စစ်ကောင်စီတပ်ကို KIA ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့တိုက်ပွဲဟာ2နာရီခန့်ကြာမြင့်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကအထိခိုက်များပြီးဝိုင်းမော်ဘက်ကိုစစ်ကောင်စီတပ်ကစစ်အားတိုးချဲ့ခြင်းစစ်ရေးလှုပ်ရှားမှုများပြုလုပ်ပြီးတော့တိုက်ပွဲများမကြာခဏဖြစ်ပွားနေကြောင်း KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနကဖော်ပြထားပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကအထိခိုက်များပြီးတော့ဝိုင်းမော်ဘက်ကိုစစ်ကောင်စီကစစ်အားတိုးချဲ့ခြင်းစစ်ရေးလှုပ်ရှားခြင်းတွေကိုပြုလုပ်ပြီးတော့တိုက်ပွဲများမကြာခဏဖြစ်ပွားနေကြောင်း KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနကဖော်ပြထားပါတယ်။အခုရက်ပိုင်းမှာဖားကန့်မြို့နယ်မိုးမောက်မြို့နယ်တို့မှာလည်း KIA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဖားကန့်တိုက်ပွဲမှာစစ်ကောင်စီဘက်ကစစ်ဘက်ရဲဘက်နဲ့အရာရှိများပါတေဆုံးထိခိုက်ခဲ့တယ်လို့စီရေးသတင်းအရင်းမြစ်ကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရှမ်းမြောက်ကြောင်မဲမြို့မှာမနေ့ညဇွန်လ28ရက်နေ့မှာစစ်ကောင်စီက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ပြည်သူတွေအသေးပြောက်ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ညဘက်မှာအဆက်မပြတ်ဘုံများကျဲချနေရမှာရက်ကွက်ရှစ်အင်ဂျင်တောင်တီလာရှင်နှစ်ပါးဘုံထိရာကနေပြီးတော့တပားတေဆုံးသွားတယ်လို့သိရပါတယ်။ drone ဟာညဘက်ပြန်ဝဲနေပြီးတော့အင်ဂျင်တောင်ဘက်ကိုလေးလုံးကျဲချတန်ကြားခဲ့ရပြီးမီးရတဲ့အမှတ်နဲ့ရက်ကွက်ကိုဘုံလေးလုံးကျဲချတဲ့အတွက်ပောက်ကွဲသံများကြားနေရပြီးတော့အထီးကိုက်ကိုတော့မသိရသေးဘူးလို့ပြောပါတယ်။ကြောင်မဲစကခ1မှာလာရှိုးကအရင်တည်းကရောက်လာတဲ့ drone တပ်ဖွဲ့ကမနေ့ကညက TNL သိမ်းယူထားတဲ့နေရာတွေကို drone နဲ့တိုက်ခိုက်နေတာလို့ဒေသခံတအုပ်ကပြောပြခဲ့ပါတယ်။လွန်ခဲ့တဲ့3ဘက်လောက်ကတည်းကတပ်ဘက်ကအသည့်တယောက်ပြောတာ drone တပ်ဖွဲ့တွေစကခတွေကိုရောက်နေပြီလို့ပြောတာအခုညမှာချနေတာလက်နဲ့ကြီးလို့ပဲပောက်ကွဲမှုပြင်းနေအိမ်တွေပါတုံပြီးတော့မှန်တွေတချို့ကွဲတယ်မီးလဲဘယ်သူမှမထွန်ရဲဘူးဘာတွေထိကုန်ပြီလဲတော့မခံမနိုင်တော့ဘူးဒီပုံနဲ့ချကြလို့ရှင်တေချေထိခိုက်မှုတွေများပြီးတော့နေအိမ်တွေပါပျက်စီးမီးလောင်ကုန်လို့မြို့လည်းပျက်စီးတော့မှာပဲလို့အမှတ်နဲ့ရက်ကွက်ကဒေသခံတအုပ်ကပြောပြလာပါတယ်ကြောင်မဲဘက်ကိုဘုံကျဲတာကို9မိုင်လောက်ဝေးတဲ့ဘော်ဂျိုကအတိုင်းသားကြားနေရပြီးတော့တီဝေါကတောင်ကြားခဲ့ရတယ်လို့ဒေသခံတချို့ကပြောပါတယ်စစ်ကောင်စီဟာမြို့ရင်းကနေစုပ်ပေးပြီးမှမွားစာကျဲအောင်မြေလံစနစ်နဲ့ပေါ်အိုဒေသကစီဆိုင်မြို့ချင်းပြည်နယ်ကမြို့တွေကရားပြည်နယ်လွိုင်ကော်မြို့တွေလိုမျိုးအခုကြောင်မဲမြို့ကိုလည်း drone နဲ့မြို့ဖြတ်တော့မဲ့ပုံစံကိုပြည်သူတွေကိုမညာဘဲနဲ့ကျင့်သုံးတော့မှာဖြစ်လို့ဒေသခံတွေဟာစိုးရိမ်ထိတ်လန့်နေကြရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မြန်မာနိုင်ငံတဝမ်းမှာရှိတဲ့မြို့ကြီးများမှာရှိတဲ့စူပါမားကတ်များဈေးဝယ်စင်တာများမှာတိုးလောင်ထားတဲ့ဆန်များကိုစစ်ကောင်စီကတတ်မှတ်ဈေးနဲ့ရောင်းချရန်နေ့စဉ်အယောင်းဝယ်စည်ရင်းများကိုပေးပို့ရန်ပိုင်ရှင်နဲ့လုပ်ငန်းရှင်များကိုစစ်ကောင်စီကခံဝန်လက်မှတ်ရေးထိုးခိုင်းထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ28ရက်နေ့ကစတင်ပြီးတော့စူပါမားကတ်များဈေးဝယ်စင်တာများအားလုံးမှာဆန်များကို 1kg အိတ်ကနေစပြီးတော့ထုတ်ပိုးရောင်းချရမှာဖြစ်ပြီးအခြေခံဈေးနှုန်းအဖြစ်နဲ့ 1kg ရွှေဘိုပေါ်ဆန်းမွေးဆန်တစ်ထုပ်ကိုငွေကျပ်3500ကနေပြီးတော့ငွေကျပ်3800ကျား ARD ပေါ်ဆန်းဆန် 1kg တစ်ထုပ်ကိုငွေကျပ်3000ကနေ330အတွင်းရက်90မြင်းဆောင်အထူးအမထဆန် 1kg တစ်ထုပ်ကိုငွေကျပ်2200ကနေပြီးတော့2500အတွင်းရောင်းချရန်စစ်ကောင်စီကဈေးနှုန်းသတ်မှတ်ထားတယ်လို့သိရပါတယ်။ဆန်အမျိုးအစားအသစ်များကိုထုတ်ပိုးရောင်းချမည်ဆိုပါကရည်ညွှန်းဈေးအပေါ်အိတ်ခွန်တန်ဖိုးဈေးအယောင်းဆိုင်ကိုပေးရမယ်100%ထက်မပိုတဲ့ဝန်ဆောင်ဈေးရိတ်300%ထက်မပိုတဲ့တဲယူတူလောင်ဈေးရိတ်400%ထက်မပိုတဲ့ထုတ်လုပ်သူအကျိုးမြတ်တို့နဲ့တွက်ချက်ဆောင်ရွက်ရန်စစ်ကောင်စီကညွှန်ကြားထားတယ်လို့သိရပါတယ်
ဒါအပြင်ဈေးဝယ်စင်တာများစူပါမားကတ်များမှာစံများမပြတ်လက်အောင်ရောင်းချရန်ပစ္စည်းများပြတ်လက်မှုတာဝန်ယူဆောင်ရွက်ရန်နေ့စဉ်အယောင်စင်းရဲနဲ့ဈေးနှုန်းများကိုလိုအပ်ချက်အရဆက်စည်းတဲ့အခါမှာပူးပေါင်းဆောင်ရွက်ပါမယ်လို့ခံဝန်ကတိပြုမှုများကိုလက်မှတ်ရေးထိုးရတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီကသတ်မှတ်ထားတဲ့ညွှန်ကြားချက်များကိုဖောက်ဖျက်ပါကအရေးယူခံရမှာကိုပါသိရှိနားလည်ကြောင်းစူပါမားကတ်နဲ့ဈေးဝယ်စင်တာအယောင်ဆိုင်ပိုင်ရှင်များနဲ့လုပ်ငန်းရှင်များအားလုံးကခံဝန်လက်မှတ်ရေးထိုးခိုင်းတာကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။